ရောက်တော့မယ်နဲ့ကျွန်တော်တို့စီကို Samsung ရဲ့ Galaxy Z Fold 7 လေးရောက်လာပါပြီကျွန်တော်ခုလက်ထဲကိုရောက်နေတာက Samsung ရဲ့ Galaxy Z Fold 7 1256GB Silver Shadow Color လေးပဲဖြစ်ပါတယ်ဆိုတော့ unboxing လေးကိုလုပ်လိုက်မယ်ဘူးထဲမှာကဖုန်းရဲ့အသွင်းကြိုးရဲ့ SIM emitter 2လေးရဲ့ပါတယ် Dual eSIM သုံးလို့ရတယ်ကျွန်တော်တို့25W charger ကတော့ကျွန်တော်တို့ IDM mobile မှာဝယ်ပြီးလို့ရတယ်Fold 7ကမနစ်က Z Fold 6ထက် 3.2mm ပို့ပြီးတော့ပါသွားတယ်ပို့ပါသွားတဲ့အတွက်ပို့ပြီးတော့ကိုင်းလို့ကောင်းတယ် hand feel မှာလည်းတကယ်ပို့ပြီးတော့မိုက်လာတယ်ကျွန်တော်တို့ foldable phone တွေရဲ့အဓိကပြဿနာကျွန်တော်ခောက်လိုက်တဲ့ခါမျိုးမှာထူနေရမျိုးကြီးဖြစ်တတ်တယ်ကိုင်းလို့မကောင်းဘူးအဲ့ဒီပြဿနာကိုကျွန်တော် Z Fold 6မှာထားခဲ့လိုက်လို့ရတယ်ကျွန်တော်တို့အခုဒီ Galaxy Z Fold 7ကပို့ပြီးတော့ပါသွားရဲဆိုတဲ့ချက်ကတော့ကျွန်တော်အကြိုက်ဆုံးချက်ပဲကျွန်တော်တို့ဒီသူကပါသွားရတယ်မဟုတ်ဘဲနဲ့ screen ကိုလည်းပိုကြည့်အောင်လုပ်ပေးထားတယ်ကျွန်တော်ဒီ cover screen က 6.5 inch ရှိပြီးတော့ကျွန်တော်အထဲကမျက်နှာပြင်ကတော့8 inch ရှိတယ်ကျွန်တော် 6.5 inch ကလည်းကျွန်တော်ဖုန်းတစ်လုံးလိုမျိုးကောင်းကောင်းသုံးလို့ရတယ်ကျွန်တော်8 inch ကကျွန်တော်ရုပ်ရှင်ကြည့်ရတွေပဲဖြစ်ဖြစ် web browsing တွေလုပ်တာတွေပဲဖြစ်ဖြစ်သူကကောင်းကောင်းသုံးဝင်တယ်ကျွန်တော်ကြိုက်ဆုံးချက်တစ်ခုရှိတယ်သူကကျွန်တော်ဒီရှစ်လက်မ main screen ကြီးကအရင်လိုမျိုးခောက်ရကြီးကတိတိတသားကြီးပေါ်မနေတော့ဘူးသူ့ရဲ့ chipset ကကျွန်တော် Snapdragon 8E Lite ကိုသုံးပေးထားတယ်ကျွန်တော်အရင်သုံးထားတဲ့ 8 Gen 3 ထက်ပိုပြီးတော့ performance ပိုင်းမှာလည်းပိုကောင်းတယ်ကျွန်တော် power efficiency လည်းပိုဖြစ်တယ်။ battery က4400 battery ဖြစ်သွားတယ်။4400 battery ဆိုတာတိတ်တော့အားရတဲ့ battery တော့မဟုတ်ဘူး။ဒါပေမဲ့လည်းကျွန်တော် processor က power efficient ဖြစ်တယ်။ဖုန်းကလည်းပါသွားတော့ပိုပြီးတော့ကိုင်းလို့ကောင်းတယ်ဆိုတော့လက်ခံပေးလိုက်လို့ရတယ်။ camera ဘိုင်းမှာလည်း200 megapixel wide camera ဖြစ်သွားတယ်။ကျွန်တော်တို့ telephoto ကလည်း 3x optical တိဆုံးဆွဲလို့ရတယ်။ ultra wide ကို12 megapixel သုံးမိထားတယ် Galaxy AI ရဲ့ AI feature တွေကိုကျွန်တော်တို့ Z Fold 7မှာအသုံးပြုရတာတကယ်ရတာရှိတယ်ကျွန်တော် One UI 8ရဲ့ user experience လည်းပြောရမှာမလို့ One UI 8က Fold တွေမှာကောင်းကောင်း optimize လုပ်ပေးတယ်ဒါကြောင့် foldable phone တွေထဲမှာ Z Fold တွေကပို့ပြီးတော့သုံးလို့ကောင်းသွားစီအားမရတဲ့ချက်ကတော့ကျွန်တော် passport မပေးတော့ဘူးသူကအပေါင်းအောင်လုပ်လိုက်ရတယ်ဆိုတော့ပေးဆက်လိုက်ရတဲ့အတွက်လည်းလက်ခံပါတယ်ခောက်လို့မရတဲ့ဖုန်းတွေကနေပြီးတော့ခောက်လို့ရတဲ့ဖုန်းတွေကိုဝယ်ယူဖို့စဉ်းစားနေပြီဆိုရင် Samsung ရဲ့ Galaxy Z Fold 7 လေးကိုထည့်စဉ်းစားစီခြင်းတယ်ကျွန်တော် Samsung ရဲ့ Galaxy Z Fold 7 လေးကိုကျွန်တော်တို့ IDM mobile ကုန်တယ်လိုင်းဆိုင်ခွဲနဲ့နောက်တစ်ကုန်ပင်လုံလိုင်းဆိုင်ခွဲကြီးမှာကျွန်တော်လာရောက်ဆန်းသက်ပြီးတော့ဝယ်လို့ရနေပါပြီဒီဖုန်းလေးကိုဘယ်လိုမြင်လဲအောက်က comment မှာရေးသွားပေးပါဦးနောက်ဗီဒီယိုတွေမှာတွေ့ကြရပါပေါ့